တရုတ်အာဏာပိုင်တွေကသူတို့စီမှာအလွန်တာဝန်ရှိတဲ့လက်နက်ကုန်သွယ်မှုမူဝါဒတရက်ရှိနေတယ်လို့ထုတ်ဖော်လာရင်းတချိန်ထဲမှာလည်းပဲဂရိတ်ကဟန်ဟီယာတိုင်းမှာလက်နက်နဲ့ခဲယံပြီးကြောက်တွေကိုလှည့်လည်ရောင်းချနေတယ်လို့တရုတ်ကဆက်ဆွဲသွားခဲ့ပါတယ်ဒီမတိုင်မီဒုံကတော့အီရန်အပေါ်လက်နက်ကုန်သွယ်ခွင့်ဆိုင်ရာကုလသမဂ္ဂရဲ့ပိတ်ပင်မှုတက်တန်းစီသွားခဲ့တဲ့နောက်ပိုင်းအီရန်
အီရန်ထံလက်နက်ရောင်းချမှုတွေအပေါ်ဆက်ပြီးပိတ်ပင်သွားမယ်ဆိုပြီးအမေရိကန်ရဲ့ပြောကြားမှုနဲ့ပတ်သက်လို့တရုတ်နိုင်ငံသားဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဂျောင်လီကျန်းကအခုလိုပြန်လည်တုံ့ပြန်ပြောသွားခဲ့ပါတယ်။တရုတ်ရဲ့စစ်ဘက်ဆိုင်ရာပုဂ္ဂိုလ်မူဝါဒတွေနဲ့ချင်းသုံးလုံဆောင်မှုတွေကကျွန်တော်တို့ရဲ့မြင့်မားတဲ့တာဝန်ယူမှုသဘောထားကိုထင်ဟပ်ပြသပါတယ်။ဆန့်ကျင်ဘက်အနေနဲ့ကတော့အမေရိကန်ဟာလက်နက်တွေခဲယမ်းမှုကြောက်တွေကိုနေရာတိုင်းမှာလှည့်လည်ရောင်းချနေတာပါ။နောက်ပြီးပထဝီနိုင်ငံရေးဆိုင်ရာအကျိုးတရားတွေအတွက်စစ်ဘက်ကုံတွဲမှုကိုအသုံးပြုနေတာပါ။ရုပ်စွာအဆုံးအခြားနိုင်ငံတွေရဲ့ပြည်ရေးကိစ္စတွေကိုလည်းပွင့်ပွင့်လင်းလင်းဝင်ဆွတ်ဖက်ပါတယ်။ပြီးတော့လက်နက်ကုံတွဲမှုစာချုပ်ကတည်းကလည်းတုတ်ထွက်လာတယ်။ဒီတော့အမေရိကန်အနေနဲ့တရုတ်ပေါ်တာဝန်မဲတဲ့မှတ်ချက်တွေပေးပိုင်ဖို့မရှိပါဘူးလို့သူကပြောသွားပါတယ်။ဟောင်ကောင်မှာရှိတဲ့ကနေဒါနိုင်ငံသားတွေရဲ့လုံခြုံရေးနဲ့ပတ်သက်တဲ့သဘောထားမှတ်ချက်တွေအတွက်ဘယ်တန်မက်စီကတောင်းပန်ဖို့တောင်းဆိုနေတဲ့ကနေဒါအတိုက်ခံခေါင်းဆောင်တွေရဲ့ပြောစကားနဲ့ပတ်သက်လို့လည်းတရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကျောင်းလီကျန်းကအခုလိုပြန်လည်တုံ့ပြန်ပြောသွားခဲ့ပါတယ်ဒီကိစ္စကတော့ကနေဒါမီဒီယာတခုကကနေဒါဆိုင်ရာတရုတ်တန်မကြီးရဲ့စကားတွေကိုမလိမ့်တပတ်လုပ်ခဲ့တာပါကနေဒါကောင်းဆောင်တွေကဒါကိုပြန်ကန်ကြောင်းအတိပြုတာမျိုးမလုပ်ခဲ့ပါဘူးဒါအပြင်သူတို့ဟာပြည်တွင်းမှာတရုတ်ဆန့်ကျင်အမြင်တွေကိုမသိကြိုးချုံပြုပြီးအလိုဖြည့်ခဲ့တာပါပြီးတော့တရုတ်ကိုလည်းအခြေအမြင့်မရှိဝေဖန်ခဲ့ပါတယ်ကျွန်တော်တို့အနေနဲ့ဒါကိုတော်တော်လေးကိုမကြည်မတတ်ဖြစ်ရတယ်လို့ဒီအပေါ်မှာလည်းအခိုင်အမာဆန့်ကျင်ပါတယ်ကျွန်တော်တို့အခုတင်းမှာခက်ထန်တဲ့တင်ပြတောင်းဆိုချက်တခုကနေဒါဘက်ကိုတင်ထားပါတယ်လို့သူကပြောသွားပါတယ်။အလားတူပြည်ကြီးနိုင်ငံမှာတိုင်းပင်အမျိုးသားနဲ့အထက်အမတ်တန်တမန်ဧကံဝဲတခုအတွင်းတိုင်းပင်နဲ့တရုတ်တာဝန်ရှိသူတွေအကြားအချင်းများမှုဖြစ်စဉ်နဲ့ပတ်သက်လို့လည်းကြောင်းလီကျန်းကတုံ့ပြန်ပြောဆိုသွားခဲ့ပါတယ်။တွေ့ဖောင်းအဲ့ဒီတဲ့ညနေခင်းကတိုင်းပင်အဖွဲ့အစည်းဖြည်ကြီးမှရှိတဲ့တိုင်းပင်ကုန်သွယ်ရေးယုံကအမှုထမ်းတွေကတရုတ်တရုတ်အမှုထမ်းတွေကိုတမင်ရဆတဲ့ပြောဆိုမှုတွေလုပ်ခဲ့တယ်လို့ကိုရီးလက်ရောက်လဲတိုက်ခိုက်ခဲ့ပါတယ်။တရုတ်တရုတ်အမှုထမ်းတွေကအဲ့ဒီတူညီတဲ့ဟိုတယ်ရဲ့အများပြည်သူဆိုင်ရာ area အတွင်းမှာသူတို့ရဲ့ပုံမှန်တရားဝင်အလုပ်တာဝန်တွေကိုထမ်းဆောင်နေခဲ့ကြတာပါ။အဲ့လိုဖြစ်တော့တရုတ်တန်တမတအုပ်မှာထိခိုက်ဒဏ်ရာတွေရခဲ့ပါတယ်လို့သူကပြောသွားခဲ့ပါတယ်။ Good afternoon from AFP.